Chimitari English Gabriel Sayeta, we now Pimelo Jiban Sani, Lamedi. Minglama Breda Tomorrow is Sally City Gani, Pianiga to Sola Bari. Digaro, the More Academy Gani Bio, More Loka go Sati, Tita Kira Piabari. Mesuniba, 2023 Malay. Tatare English Gamia Goli, Piopiagene, Fast Renal Suneda, Pitinke like Shara Piabari. Tabime Diga, Lemisho Bene, Tusa Kia, Nemeti Lame, Pian Wedded to Wave Pia Day. Miss Renishine Piawemaro, Mima Gosa, Pipit, Toya Portrait, Utitin, Cantayara Piabari. Diga Leshima, Bolan and Yama Timpami, Miss Renishine Piawezima, Satin Shipiani Gabi Pibio, Fashinogole let out the signa Satonga cigar, Totari, Madunino was Sonigo, Teta get up Piabari. Dibian Wego, Dumaga Shiplanet, Demota get up Piedazo, a man can do Zani get up Piabari. English are gole, Majabi me, a share Maguayanlo, Nimanan Yamana, Tatara Piabio, a share one more way out, the tapin sinni get up Piabari. လက်ရှိအချိန်မှာလေသူမတိချပြင်ဆင်သွားခဲ့တဲ့အလားပါဆုံးဝစ်စုံအနေနဲ့ဖျားထွက်နေအောင်မင်းစုရနေရှင်ရဲ့မှာရှင်ပြိုင်ခဲ့တာဖြစ်ပါတယ်မတွားခင်တုန်းကဒီကိုမဖြစ်နိုင်ပါဘူးဆိုပြီးတော့ဖားရတဲ့သူတွေအတွက်လေသူမရဲ့ပေါစီကိုဆီလီကွန်ထစ်ထားခဲ့တာကိုပြသခဲ့တာကြောင့်သူမရဲ့ဆရာထက်သန်မှုကိုအထင်သာမြင်တွေ့ရမှာဖြစ်ပါတယ်ပြန်ပွဲရောက်မှာလေဒီဟာကြီးကြီးတူတွေဟာကနေဟင်ကနေဖြ
ဒီကနေ့ဒီနေ့ဒီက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 နေ့
ဘုတ်တင်အားကလည်းအတော်အားကောင်းနေတာဖြစ်ပါတယ်။ခြေလက်တိုင်းမှာလည်းသူမရဲ့အင်ဂျင်ဒီဇိုင်းဟာလမ်းနည်းတလို့ကံဝပိုင်းမှာလည်းမိမိုက်လို့နေခဲ့တာဖြစ်ပါတယ်။ ဒါကြောင့်သူမကအာရှအုပ်စုမှာထော်3ဖြစ်ဖလစ်ပိုင်းထိုင်းဒိုနဲ့အတူရွေးချယ်ခြင်းကိုခံခဲ့ရတာဖြစ်ပါတယ်။ဒါပြင်ဆွင်းစုရောင်းအီဗနီရောင်းတို့မှလည်းအခြားသောပြိုင်ပွဲတွေနဲ့မတူတဲ့ဆွဲဆောင်မှုတွေနဲ့အလားကြီးလာပနေခဲ့တာဖြစ်ပါတယ်။ကဝပိုင်းမှာလည်းပြေဆုံးနေခဲ့တာကြောင့်သူမကိုအားပေးကြတဲ့ပရိသတ်တွေအတွက်စိတ်ကြေနဲ့ဆရာဖြစ်လို့နေခဲ့ပါတယ်။မျက်နာအနေထားယုံကြည်မှုကြော
ဒီကနေ့ကတော့ဒီနေ့ပြည်သူ့ပြည်သူ့ရဲ့အသက်ရှင်နေရေးအတွက်ဒီကနေ့ကတော့ဒီနေ့ပြည်သူ့ရဲ့အသက်ရှင်နေရေးအတွက်ဒီကနေ့ကတော့ဒီနေ့ပြည်သူ့ရဲ့အသက်ရှင်နေရေးအတွက်ဒီကနေ့ကတော့ဒီနေ့ပြည်သူ့ရဲ့အသက်ရှင်နေရေးအတွက်ဒီကနေ့ကတော့ဒီနေ့ပြည်သူ့ရဲ့အသက်ရှင်နေရေးအတွက်ဒီကနေ့ကတော့ဒီနေ့ပြည်သူ့ရဲ့အသက်ရှင်နေရေးအတွက်ဒီကနေ့ကတော့ဒီနေ့ပြည်သူ့ရ
ကြီးရော အနေနဲ့ကရော လာမယ့်ဒီတစ်လျှောက် ဖိနေပြင်ပွဲကြီးမှာ ဘယ်ဆင်းရမလဲ ဆိုတဲ့ထင်မြင်ချက်လေးကိုလည်း ကွန်မန့်မှာရေးသွားပေးခဲ့ကြပါဦးနော် နောက်ထပ်လည်း နှုတ်ပညာလောကရဲ့က အကြောင်းအရာများကိုတင်ဆက်ပေးသွားမှာဖြစ်တာကြောင့် channel လေးကို like and follow လုပ်ခဲ့ပေးလို့ရပါတယ်ရှင် အဆုံးနေရာပေးခဲ့ကြတဲ့အတွက်အားလုံးကို ကျေးဇူးအထူးတင်ရှိပါတယ်